他们就安登桥登到位置，平面登的，阿拉文静啊的，比如阿里回来的，比如讲叫的就在人家的奥多里面，比如讲他里有对面阿里龙来龙比较近的，就比如来龙开啊，来龙那些嘛龙啊，阿酷边阿酷狗咪接近，阿龙摸索家里哈，一样表啊。不过今年我他里啊，就是的，你嘛里头也录给不然没。古时候嘞，爱的阿龙爱的呢，奥米真的罗啊，阿龙爱的呢，阿罗的龙奶奶，奥米呢罗对罗钱，阿样共有的。ชิมายงกาโอออนไลน์ช้อปนี่ซาเกยาบาชิยงโควิดกาลามาไอ้มาตะหยอดแท้ไอ้โหลมันตึกนี่อ่ะปิ้นลาเนี่ยออนไลน์ช้อปซาหลุดเดดาเมออนไลน์ช้อปหลุดเดเฉยมาไอ้อ่ะมีบาอีอ่ะลงว่าโคอมพิวบ่เนาะบ่าวเลยซอโหตะมีเมงลีผิดแต่ไอ้มาเวเอซิซิลีตรัวณีซีจินจ้าไอ้เฉยมาลงว่าโหอไตคันหลุดพี่แล้วซะพี่ออนไลน์ช้อปซาหลุดเคเดไอ้อ่ะณีพี่แล้วตะนิดละออนไลน์ช้อปหลุดลาเฉยมาโกยาโหเนเนอามิมุยาลาออกคาจอรอไซลีเตเตลีบ่เนาะตะเกเตเตลีเวไอ้อ่ะลีโซซะพี่พ่นเกบาเอชิไซฟ่มไอ้ไซเตเตลี6ลาหลอกพี่แกมาดีไซยะผิดลาบาชิအဲ့တော့ဟိုအွန်လိုင်းရှော့နဲ့တန်းလဲဆိုရုံးဈေးရောင်းလာနှစ်နှစ်လောက်တော့ရှိတော့ပါပြီရှင်ဖန်ရုံးဆိုင်မှုတော့ ready 1 2 3 congratulations ครับเนี่ย option by your site ဖွင့်ပေးอยู่ audience ကြီး start ဒီနေ့လိုက်ပါကြောင်းဒုံစားနေဒီဆိုင်လေးอ่ะဒီနေ့ထူးကြတာလေးอ่ะကြတော့တို့ local brand လေးတွေစပြီးတော့ထူးကြပေးရပေါ့เนาะအဲ့အဲ့ဒါလေးတော့မြည်ရဘူးခုဒီနေ့ဝတ်ထားတာလေးอ่ะကြတော့ဒီညီမလေးတို့ရဲ့ local brand ပဲသူတို့လက်ဒီဇိုင်းအစ်တလေးရမနည်းရမရတယ်နဲ့ဘိုးအတွက်ဆိုပြီးသူတို့ဒီတီးတန့်ပေါ့နော်သူတို့ထုတ်မဲ့လက်ရနေပြီးတော့မှဟိုတီးတန့်ကြိုပြီးတော့အဲချုပ်ပေးတာတော်တော်လေးလာတယ်ပြီးတော့အဖြူရောင်လေးဆိုတော့လေပြီးတော့ဒီဇိုင်းလေးရလည်းစမ်းနေအွန်လိုင်းရှောင်းတယ်ဘယ်လောက်စားခဲ့အဲ့တော့ကြာဖြစ်ချင်တော့ယွန်းကအဲ့လိုဈေးရောင်းတဲ့ live တွေကိုကြည့်ရပါတော့နော်ဈေးရောင်းတဲ့ live တွေကိုကြည့်ရောက်ခါကျတော့ဟိုကွာ online shop လို့ပို့ရည်ရချင်တဲ့ကြည့်ခဲ့ရမှာတို့တို့ရောင်းတာလေးကိုတဘောချပြီးတော့ကြည့်ရကြည့်နေနေမှာတို့စီရဟာရအရန်တန်နေအော်ငါဒါလေးတွေကိုပြန်ရောင်းလိုက်ရင်ကြိုက်မှာပဲဆိုပြီးအဲတို့စီကနေဝယ်လိုက်တာရောင်းဖို့စိတ်ကူးလည်းမရှိဘူးဝယ်လိုက်တယ်ဝယ်လိုက်ပြောကြတော့အာဖြစ်ချင်တော့ခမန်းချင်း5-6တိန်လောက်ပဲဖြစ်မဲ့တင်တယ်အဲ့လောက်ဝင်ချင်ကနေပြီးတော့အဲ့လေးဝယ်လိုက်တယ်လှုပ်လည်းမလွန်ဖြစ်ဘူးအိမ်ကလည်းတဘောမပြောအဲ့ဟာလေးကိုဝယ်ပြောကြတော့ချောင်းထိုးထားပါတော့အေဂျီနေပဲတင်ထားတယ်တင်ထားပြီးတလားလောက်ကြော်ကြောင်းမဖြစ်ဘူးပေါ့ဒီတိုင်းငါထားထားလို့ရှိရင်ငါမဟုတ်ဘူးလေပလုံတော့မယ်ပေါ့ပြောခါကြတော့ဒီဟိုဒီဇိုင်းတွေလည်းအောက်သွားလိမ့်မယ်ပေါ့ငါဒါလေးကိုဟိုသူများကြီးလုံးလိုင်းလုံးပြီးရောင်းကြည့်မယ်ဆိုပြီးတော့ live လုပ်ခဲ့ရ live လုပ်နေချိန်မှာလုံးဝအခုပြအခုကုန်ပဲချက်ချင်းအဲ့လိုမျိုးဆိုကြလေဟာအရန်ပျော်ွားအခုချက်ချင်းရောင်းရင်အခုချက်ချင်းကုန်နေတော့အာတော်ပြီးငါနောက်ထပ်လည်းထပ်လွတ်မယ်ဆိုတော့အဲ့မှာစားခဲ့ရတော့6သိန်းပေါ့နော်ဥပမာကတော့ဟုတ်ကိုဆိုရင်လည်းငယ်တည်းကအဲ့လိုမျိုးငယ်လေးနဲ့အောင်မြင်စတဲ့လူပါနော်အဲ့လိုမျိုးငယ်လေးနဲ့အလုပ်တွေလုပ်နိုင်တယ်အောင်မြင်တဲ့လူတွေတွေ့လို့ချင်းဟိုအရန်ကုန်ယူတယ်အရန်လည်းလေးစားရပါတော့ဘာလို့ဆိုတော့လုပ်ငန်းတစ်ခုထူထောင်ဖို့သူဆိုရင်လည်း local brand တွေလည်းထူထောင်ထားတယ်ဆိုတော့ဒီလိုမျိုးကိုယ်ပိုင်ဒီဇိုင်းတွေကိုယ်ပိုင်လုပ်ဖို့ဆိုတော့ဟိုတော်ယုံစိတ်နဲ့မရဘူးเนาะဆိုတော့ငွေရွယ်နဲ့အောင်မြင်တယ်ဆိုတော့အရန်လည်းကုန်ယူတယ်အရန်လည်းချစ်ချူရဲ့client ကတော့ young อ่ะအစကတည်းကဒီ online shop လုပ်ပြီးတော့ကြာအထည်ပိုင်းလုပ်တော့ကြာတော့ထည်ကိုစိတ်ဝင်စားလာပြီပေါ့နော်အထည်ကိုစိတ်ဝင်စားလာတော့ young อ่ะစဉ်းစားရဲ့အော်ငါ့ရဲ့ brand လေးထုတ်ချင်တာပေါ့အဲ့လိုမျိုးစဉ်းစားရဲ့အာဒါမဲ့စဉ်းစားလာတစ်နှစ်ကျော်လောက်ရှိပြီဒါမဲ့မလုပ်ဖြစ်ခဲ့ဘူးပေါ့နော်ဒီ2023လေးကြာမှအဲ young อ่ะမင်္ဂလာဆောင်တာနဲ့ဗာနဲ့ဒီဇိုင်နာနဲ့ပတ်သက်တော့ခါကြတော့ဒါသူတို့ကလည်းလုပ်ပါလားပေါ့မြန်မာအမန်းလေးမှာဆိုင်တယ်အဲ့လိုမျိုးကောင်းကောင်းလေးတခြားမရှိသေးဘူးပေါ့နော် brand တွေကတော့အများကြီးရှိရပါဘောဒါမဲ့ daily wear တွေပဲဖြစ်နေရလိကျောင်းကကြတော့နည်းနည်းပွဲတက်ပုံစံသွားချင်တာဆိုတော့အကြောင်းမို့ပွဲတက်လေးထုတ်မယ်ဆိုရင်ဒီဇိုင်နာနဲ့တိုင်ပြင်တာဒီ2023မှာတိုင်ပြင်ဖြစ်တာဒါပဲစပြီးထုတ်ဖြစ်တာလည်းဒီ6လပိုင်းကို9လပိုင်းမှာထုတ်ဖြစ်တာဖြစ်တယ်အစစအချင်းတည်တာ online shopping လုပ်တာအစတည်ရပြီးတော့ဆိုင်တတိလေးစောက်ဖွင့်နေတာတည်တာပေါ့နော်အဲ့လိုတော်တော်လက်ကလေးပဲလုပ်တာပြီးတော့သူကအဝတ်စားနေတာမကဘူး skin care ဘိုင်းနေရောပြီးတော့အဲ့လို accessory ပစ္စည်းလေးပေါ့ယောက်ျားလေးမိန်းကလေး accessory ပစ္စည်းလေးအကုန်လုံးကိုရရှိနိုင်တယ်ပေါ့နော်ဒီမှာ brand အစုံပေါ့ပုံရွေးတာ၄စုံလောက်ရှိနေ
ဝင်သွားမယ်ဟာညီမတို့ပြောအမအားပေးသွားမယ်နော်လို့လည်းအင်ဂျီလေးတော်တော်လေးကိုလာရဲပေါ့အဲ local brand ဆိုပေမဲ့တကယ်ကိုလေအဲ quality ရောချုပ်ရိုးချုပ်သားလေးရောပြီးဒီဇိုင်းလေးတွေကတော်တော်ကိုစမ်းတယ်အဲအကြောင်းမလို့အပူရောင်လိုက်ပြီးတော့ကြည့်နေတာဒီညီမလေးနဲ့ကကြတော့ဟောပေါ့ online မှာမှအဲသူကလည်းဒီဇိုင်းလေးအတွက်အဲမဘူချစ်လို့တဲ့ပွဲတက်ပေးပါဆိုသူကလည်းကန်းလန်းလာရပေါ့နော်အဲ့မှာသူကန်းလန်းလာတော့သူနဲ့ကိုယ်နဲ့ friend ဖြစ်သွားတော့အဲသူကဒီဝင်ကြည့်မိရပေါ့နော်တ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 ယ်ပေါ့ဒီသူလုပ်တဲ့ idea လေးသူစူးစမ်းထားရင်းရင်းလေးနဲ့သူလင်မယားနှစ်ယောက်ထင်တယ်နော်အဲ့လိုမျိုးစူးစမ်းထားလေးမြင်ရတော့အဲသူ့ကိုခဏပြောနေတယ်တော်တယ်လို့ငငယ်လေးနဲ့အဲဒီလိုမျိုးပေါ့စီးပွားရေးတစ်ခုကိုဦးစီးဦးဆောင်ပြီးတော့လုပ်နိုင်တာဆိုကျောင်းခဲ့တဲ့အချိန်တော့မရှိဘူးဒါပေမဲ့စိတ်ထဲမှာလေးနည်းနည်းလေးတော့ငါမလုပ်ချင်တော့ဘူးပေါ့အဲ့လိုမျိုးလေးတော့ဖြစ်တယ်ဘာလို့လဲဆိုတော့အဲ့ဒါကြတော့တခါလေးကိုယ်စီတနာကိုနားမလဲတဲ့အချိန်မျိုးပေါ့နော်အဲ့ဒါကြဘယ်လိုမျိုးလဲဆိုတော့ရုံးကဒီဆိုင်မှာဆိုရင်ဟိုဥပမာဟို10,000ပစ္စည်းဆိုရင်1,500လောက်တင်ပြီးတော့15,500ရောင်းနေဆိုရင်အပြင်မှာ4,000-5,000လောက်တင်ပြီးတော့10,000-16,000လောက်ရောင်းနေတာဆိုရင်တချို့ကြတော့ပစ္စည်းကိုရှင်းနေဈေးနှုန်းနဲ့ပေါ့နော်ဟိုတခြားမှာဈေးကြီးတယ်ဒီမှာဆိုင်ကဟိုဈေးရမ်းနေနေအပေါ်စားရောင်းတာပေါ့ဗျအဲ့လိုမျိုးဟိုဈေးတွေဆိုလဲဖဲဖြစ်အောင်အရန်ကိုစူးစားခဲ့တယ်အဲ့လိုမျိုးလောက်တာတောင်မှသူတို့အဲ့လိုနားမလဲဘူးလားပေါ့ပြီးရင်တချို့ live တွေမှာဆိုရင်လည်းရွံ့လွတ်နေတဲ့အချိန်မှာ live တွေမှာဆိုတော့သူ comment နေမှန်းကြရပေါ့နော်အဲ့လိုမျိုးအချိန်တွေဆိုတော့တကယ် hand sound နိုင်အောင်ဟိုအဲ့လိုနားနေရပေါ့ပြီးရင်ဟို messenger မှာဆိုလဲဝယ်ပြီးသွားပြီဆိုရင် messenger မလာတော့အများကြီးပဲကြုံရတယ်ပြီးရင်ဟိုပြောရဆိုရလည်းအရန်ခံရရပေါ့နော်အိမ်ကဆိုပြောရအိမ်မှာတူတူသမီးလေးအိမ်မှာလည်းအရန်ဆိုရအမျိုးသားပေါ်မှာလည်းအရန်ဆိုရနေ customer နဲ့ကြမှာနေခံရကောင်းနေဆိုအဲ့လိုမျိုးပြောရခံရဒါပေမဲ့လည်းမလျှော့ပါဘူးပြန်ပြီးတော့စူးစမ်းတကယ်စိတ်တက်ကြရင်တော့မှအများဆုံးကနိုင်ရောတနာကြီးပဲဘာလို့လဲဆိုတော့မြို့သားလည်းဘေးကနေရော support လုပ်ပေးရတယ်ဘယ်သူမှ support မလုပ်ခင်ကတည်းက तू က support လုပ်ပေးရပါတော့ခုံယူပါရဲ့ကိုတက်ကိုလည်းဘာလို့လဲဆိုတော့ကြောက်လေမထင်ထားတကယ်မထင်တာ okay ကိုအများဆုံးလုပ်နိုင်တာမှာ online shop ကနေပဲဆက်ပြီးတော့ပဲလုပ်ဖြစ်မယ်လို့ထင်ခဲ့ရပါတော့ဆိုင်လုပ်တယ်ဆိုတော့ online shop နဲ့မတူ online shop ပြင်ပန်းလိုက်လို့ရှင်သွားနားလိုက်တာတော့အပန်းဖြေထွက်လိုက်တာတော့တပတ်လောက်လုပ်လိုက်လို့ရတယ်ဆိုင်ဖွင့်လိုက်လို့လုံးဝအဲ့လိုလုံးလုံးမရတော့ဘူးနော်လုပ်ချိန်လည်းမရှိတော့ဆိုင်မှာအချိန်ပြည့်ရှိပေးရတယ်အပြင်ဆိုင်မှာလည်းလေယွန်းရှိတာနဲ့မရှိတာနဲ့ကောက်ရတယ်ယွန်းရှိလို့ရှင်ရောင်းကတမျိုးမရှိလို့ရှင်ရောင်းကတမျိုးအများအဲ့လိုမျိုးကိုကမရောင်းပေးရင်တောင်မှလေဟိုတစ်ထောင်တစ်နေရနေပြီးတော့ဒီဆိုင်ကိုရောင်းကလုပ်ဖို့ရောင်းအကောင့်မှုတက် promo အမြင်လုပ်ပေးနေရတယ်အဲ့လေးရောရှိရပါတော့အောက်ထပ်မှာဒီနေ့ဝယ်တဲ့ customer တွေဆိုရင်တသိန်းမပြည့်ရနဲ့ဘလာမပါကန်ဆယ်မဲ့ coupon တစ်ခုလက်ဆောင်ရမှာပါနော်အဲ့ဘလာမပါကန်ဆယ်မဲ့တဲ့မှာဆိုရင်အကြီးဆုံးစုကတော့ရွှေစဲကျိုးဖြစ်ပါရှင့်အောက်ထပ်က promotion ကဒီတစ်လလုံးအကျုံးဝင်နေတော့အကယ်ရွှေစဲကျိုးတစ်ကုန်းပောက်သွားပြီဆိုလဲနောက်တစ်ကုန်းထပ်ပြီးထည့်ပေးထားမှာပါအကြောင်းမို့ဒီတစ်လလုံးမှာတသိန်းမပြည့်ရနဲ့ဘလာမပါကန်ဆယ်မဲ့လာပြီးကန်ဆယ်ကြပါအောင်လို့ရော့ဖိတ်ခေါ်ပါရှင့်လူတိုင်းမှာကိုဝါဒနာပါတဲ့ဟာရှိတယ်။ဥပမာကိုကဟိုစာလေးရေရဝါနာပါလားပေါ့။အဲ့လိုယွန်းဆိုရင်ကျတော့ယွန်းကိုယွန်းဝါနာပါမယ်မသိဘူး။ဒါပေမဲ့သူများ live တွေကိုကြည့်ရင်ကြည့်ရင်နဲ့မှလေအော်ငါသူ့လိုလေးလွှင့်ချင်လိုက်တာဆိုရယ်စိတ်နဲ့အဲ့လိုမျိုးဖြစ်လာခဲ့ရဆိုအားလုံးလည်းကိုရဲ့စိတ်ကဘာဖြစ်ချင်တာလဲဆိုအရင်သိအောင်လုပ်ပါလို့ညောင်ပြောရှင်းတယ်။အဲကိုရဲ့စိတ်ကိုသိအောင်လုပ်ပြီးတော့လို့ရှင်အဲ့စိတ်အတိုင်းပဲလုပ်ပါ။ကိုမလုပ်ချင်တဲ့အလုပ်ကိုလုပ်ရလို့ရှင်ကိုပင်ပန်းပါရယ်။အဲ့ကြောင့်မို့ကိုဝါဒနာပါရယ်ကိုဖြစ်ချင်တဲ့ကိုလုပ်ချင်တဲ့အရာကိုပဲလုပ်လို့ရှင်ဟိုပင်ပန်းလဲအော်ဒါငါဖြစ်ချင်တဲ့အလုပ်ပဲဆိုပြီးမပင်ပန်းတော့အဲ့ကြောင့်မို့ကိုဖြစ်ချင်တဲ့အလုပ်ကိုပဲလုပ်ပါ။ပြီးအကောင်းဆုံးစူးစမ်းပါအကောင်းဆုံးနေစွာပဲကိုတက်ရလာပါလိမ့်မယ်လို့